ဒါငဖဲနော်ဒါကတော့ကျိန်းကားသီးပါကျိန်းကားသီးပဲကျိန်းကားသီးထဲမှာငဖဲအစာသွတ်မယ်နော်ချက်သားမုံတစွန်းရှူဂါတကြားတဝက်စာဆော့တစွန်းပက်ပါငရုတ်ကောင်းမုံဇွန်းဝက်တဝက်နေမယ်နော်ဒါလူလေးနေပြီဒီအကွင်းလေးတွေကိုငဖဲတစ်လုံးထည့်မယ်ပြီးရင်ဟိုဘက်ထိရအောင်ဖိလိုက်မယ်ဒီလိုလေးနော်ဒါမျိုးလေးဖြစ်သွားပြီပြုတ်မယ်နော်ဒါရင်နွေးတည်ထားတယ်နော်ရင်နွေးပွက်လာပြီဆိုတော့ထည့်မယ်ဒီလိုလေးခဏပြုတ်ထားမယ်ပွက်လာပြီနော်ဒီပွက်ထားတဲ့စူသွားပြီဆိုတော့အသားလေးတွေနည်းနည်းကတ်သွားပြီနော်အဲ့ဒါလေးကိုရေခဲထည့်ထားတဲ့ထဲကိုထည့်မယ်တဝက်ကိုတင်ထားမယ်နော်တင်ထားမယ်ဥစ္စာကိုပဲထည့်မယ်ဒါတင်ထားမယ်ဟာပါနောင်လေးစားလို့ရှိရင်အလွယ်တကူစားလို့ရအောင်လို့ပါဒါလေးကတော့ဒီနေ့ညနေတောက်မယ်ဟင်းရည်လေးပါချက်ပြီနော်စားလို့လည်းရပါပြီ